နိဘောင်းတရကြောင်တိုင်းဒီရှိနေတဲ့စူရင်အမှတ်တစိ့အလက်ထရိုလတ်အဝိရှင်စော်တွေကို up to 20% discount နေပြန်ငွေကြက်နှသိန်းခီရရှိနိုင်မဲ့ဘလာမဘာခဲချစ်ကန်ဆတ်မဲ့တွေနဲ့ဒါအပြင်ဒီလက်ဆောင်တွေထည့်ပေးထားတာဆိုတော့အခုပဲဈေးဆက်ရအကောင်းဆုံးလက်ဆိုင်တွေမှာဝယ်ယူလိုက်ရအောင်နော်တူရကီနိုင်ငံကလူဆွန်းစာတအူးကတော့လေထီးခုံချိန်မှာဆိုဖာပေါ်ထိုင်ရင်း TV ကြည့်ပြခဲ့ပါတယ်ဇွန်လ10ရက်ကတူရကီအနောက်တောင်ပိုင်းမူကလာကတောင်ဆောင်တနေရကနေပြီးဟာဆန်ကပရယ်ကလေထီးခုံချပြတာပါ သူရဲ့လက်တီကိုတော့ TV ရဲ့ဆိုဖာရည်နဲ့ခိုင်ခိုင်ခန့်ခန့်တွေ့ဆက်ထားပေးကြတာပါနောက်တော့ကာဗယ်ထိုင်နေတဲ့ဆိုဖာကြီးကိုသူ့ရဲ့အဖွဲသားတွေကဝိုင်းမှပြီးတော့တောင်စောင်းဘော်ကနေပြီးတော့ပြစ်ချခဲ့ပါတယ်ကာဗယ်ကသူ့ကိုယ်သူလုံချုံရေးချိုးရည်နဲ့လုံးဝမချိနောက်ထားပဲဆိုဖာပေါ်မှာထိုင်ရသားလိုက်ပါတော့ပါတယ် လေထဲမှာရှိနေတဲ့အတော်တွင်ကာပဲကအဲကမ်းမှာအေးအေးဆေးဆေးထိုင်နေတယ်လို့ပြုတ်မှုပြခဲ့ပြီးတော့တီဗီကြည့်လိုက်စ낵တွေစားလိုက်လှုပ်ပြပါတယ်ပြီးတော့ရှူဖ넛တွေကိုချွတ်ပြီးတော့ခြင်ညက်ဖ넛တွေတော့ပြောင်းလဲဝှစ်စင်ပြခဲ့ပါသေးတယ်ကာပဲရဲ့တက်တဲ့ရင်ဘူခရီးစဉ်ကိုတော့တီဗီမှာတတ်ထားတဲ့ကင်မရာကရောသူ့ကိုယ်သူ selfie stick နဲ့ရိုက်ကူးထားတဲ့ဗီဒီယိုတွေနဲ့ပါမှတ်တမ်းတင်နိုင်ခဲ့ပါတယ်ကာပဲဟာမြေပြင်အထပ်မီတာ100ချီမြင့်မားတဲ့ဝေဟင်မှာလေဟုန်စီးပြီးတော့နောက်ဆုံးမှာတော့သူ့ရဲ့ sofa နဲ့အတူပြန်လဲပြီးတော့စင်တက်လာနိုင်ခဲ့ပါတယ် တမ္ပံမြေကွက်လပ်အပေါ်မှာတရွတ်တိုက်ဆင်းတဲ့အခါမှာအချိန်ဟာအတော်လေးကိုပြင်းထန်ပေမဲ့ကာဗက်အနေနဲ့ဘာထိခိုက်မှုမှတော့မရှိကြပါဘူး။ကာဗက်လိုက်ပါဆင်းနေတဲ့ဆိုဖာကောင်နဲ့ရှင်းဘက်ကတီဗီတင်တဲ့ဆင်းနေကိုတော့တိတ်တိတ်ချာချာဂဟေဆက်ပြီးတော့တိစောက်ထားရလို့သိရပါရယ်။ကာဗက်ကသူ့ရဲ့စွမ်းဆောင်မှုကိုလူမှုကွန်ရက်ပေါ်မှာ공유ဆိုင်အပြည့်နဲ့ပြန်လည်မျှဝေထားတာကိုလည်းတွေ့ရှိရပါရယ်။